အားလုံးပဲမင်္ဂလာပါဒီကျွန်တော်တို့ recipe ကျူကနေပြီးတော့ချက်ပြသွားမှာကတော့ခဏန်းကိတ်ကျော်ပဲဖြစ်ပါတယ်ပထမဆုံးခဏန်းဝန်တန်းစီအောင်စေးကျော်ပြီးတော့မိနစ်30ခန့်ပေါင်ရပါမယ ပေါင်းပြီးရတဲ့ခဏန်းထည့်ရနေပြီးတော့အသားတွေကိုထုတ်ရပါမယ်ပြီးဝင်ပြုတ်ထားတဲ့အာလူးတွေကိုခြေပေးရပါမယ်ထရုံထဲကိုခဏန်းအသားတွေကိုထည့်ပြီးတော့ခုနချီထားတဲ့အာလူးနည်းနည်းမင်းချက်တုံပြူစားလက်ဖက်ရည်စုံတစုံပြောင်းဝုံကော်မို့လက်ဖက်ရည်စုံတစုံပန်းငမြိုင်အကြီးလက်ဖက်ရည်စုံလီစုံခင်ခမုတ်တဖဲ့ရေစုံတစုံမြို့ကောင်းမုတ်အနေငယ်နှမ်းစီအနေငယ်နဲ့ကျုံနှလုံးကိုထည့်ပြီးတော့နှံ့ဝါအောင်မှွေပြီးွားရခါကျရင်ခဏန်းဝင်နေကိုထည့်ပြီးတော့စီပူပူလေးမှာကြော်ရပါမယ。အဲ့အလုံးပြီးွားရခါကြရင်တော့အရာကောင်းပြီးတော့ခဏရတာပြေဝနေရခဏကိတ်ကြော်ဦးအားရပါရမင်းကြီးရှိတ်စားလို့ရပြီဖြစ်ပါတယ်ကျေးဇူးတင်ပါတယ်